Halo Dusty, 1, 2, 3. Halo, halo, halo. Ya. Oh, minggu lalu ya. Minggu lalu. Oh, pertama tu di Januari. Di Januari di biasa sih main dia pada video di kuiya pemang, no? Di dia juga yang video saling satu orang ni di jaga ni. Nah, di bawah malam itu dulu ano, lama kamu subuh, no? Oh, pukul ni ni aku pion ni rumah. Ado, asuh hari ni oh, di hal selalu dia melu dia selalu ada rumah. Jadi, sih ni macam apa sih? Ado, siapa orang ni dia tiba tiba. เสียดบ่ได้หลุเปียวได้ยินเสียดบ่ได้ใส่อย่าละบ่ละอมีนซวยตะโพเนาะเสียผิดจริงนะบาเจ้าเลยสรุปที่หัวมาตะเคอะยัดตาปิดูเนี่ยก็เมษสุนซวยเนาะคาดีญีมีตาบะดิ ပြီးခဲ့တဲ့အစိုးရလုပ်ခဲ့တဲ့လုပ်ရရောက်ဆယ်တော့ဒီချိန်မှာပြီးခဲ့တဲ့အစိုးရလည်းအပြစ်မပြောချင်ပါဘူးဟိုဖြစ်ခဲ့ပြီးကိုယ်နဲ့ပတ်သက်ခဲ့တဲ့ကိုယ့်အစိုးရပဲသူ့တော်ဒါဟိုဆရာနေပြောချင်တာတော့ပြီးခဲ့တဲ့ဖြစ်ပျက်တွေဇလန်းတွေကိုတင်ငန်းသားယူဆရာရှိတာကိုယူလို့မမေ့စေချင်ဘူးเนาะဘာကြောင့်လဲဆိုတော့လက်ရှိတခြားမကြီးနဲ့လည်းကိုပြောမစုံရင်လက်ပတ်တော်လုံးနဲ့ပတ်
ကြီးမားလောင်လို့ယူတင်တယ်ဘာလို့ဆိုတော့ဒီပြင်ဆောင်ကိစ္စဆိုတော့ထိတယ်ရှားတယ်တဲ့ကိစ္စတခုဖြစ်တယ်သို့တော့တမ်းမြင်မှာလည်းဒီရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်လို့နောက်တစ်ခေတ်လိုအပ်ချက်ရှိကောင်းရှိမှာပါအငယ်နေရတော့ဒါကိုမလိုဘူးလို့လည်းမဆုံးဖြတ်ခြင်းဘူးသို့တော့ဒီနေရာမှာတကယ်တည်တည်ပပသိတဲ့ပညာရှင်အနေနဲ့ကတော့ဒါလိုအပ်တယ်ဆိုရင်လည်းရှင်းပြနိုင်မယ်လေအဲ့တော့ဆရာအကြံပြုချင်တော့လိုအပ်မယ်လိုအပ်ခဲ့မယ်ဆိုရင်တော့မှပြည်သူလက်ခံလာတဲ့အထီးပြည်သူသဘောပေါက်ထိတော့ရှင်းပြဖို့တူစရာလိုမယ်သို့တော့မလိုအပ်တဲ့စိုက်ဘက်ကကြည့်မယ်ဆိုရင်လည်းဒီမြင့်ဆုံစရာပြောလို့တော့မြင့်ဆုံမြင့်ဆုံတော့ဒါဆယ်လို့တိုင်းပြည်တစ်ခုလုံးရဲ့မြောက်ဖျားတဲ့တော်များစီတက်ဆိုင်တဲ့နော်ဟောတစ်ခုဖြစ်တယ်နောက်ဖြစ်လာမယ့်ပြဿနာတွေကဘယ်တစ်ခုနဲ့မှဖြစ်လာမယ်ဆိုတော့ကြိုတင်မမြင်နိုင်တဲ့အတွေ့ဒီဥစ္စာကိုလုတ်ပြီးမှဆိုးကျိုးကိုနောက်လူတွေခံရမှာဖြစ်တဲ့အတွက်ဟိုလက်ရှိဒီအခုတောင်းမယူတောင်းဝင်ဆောင်ရွက်နေကြတဲ့ဒီအစိုးရအနေနဲ့လည်းဟောပေါ့နော်မဖြစ်ဝင်နေမဖြစ်စီချင်ပါနော်ဟိုတရားခံဝင်နေဖို့ပြတ်တယ်မဖြစ်စီချင်ပါနော်အဲ့တော့ဟိုဆရာတို့ကအထူးဖြစ်ပြောမှုဆိုရင်ဆရာတို့ကကချင်ပြည်နယ်မှာနေတယ်ဆိုတော့ဒီုံနဲ့ပတ်သက်တဲ့အတွေ့အကြုံတွေအများကြီးရှိပါတယ်သူတို့ကဘယ်တော့အာမခံချက်ရှိတယ်နောက်တစ်ချက်ကအချက်တည်းကသူ့ကိုလည်းဆရာတို့မဆန့်ဆန့်လို့မရဘူးနော်သူ့ကိုနိုင်ငံကြီးနဲ့ဖြစ်တယ်ဆရာတို့နဲ့ပတ်သက်ရပတ်သက်ရအောင်တစုံတရာလည်းအကူနဲ့လည်းမဆန့်ဆန့်လို့မရဘူးအဲ့တော့တောင်ဝင်ရှိတဲ့ပုံစံတွေကလိမ္မာပန်းနဲ့ဆိုတဲ့ဒီကိစ္စကိုဆုံးဖြတ်ဖို့လိုမယ်မဆုံးဖြတ်နိုင်ဘူးဆိုရင်လည်းရတာဘူးတခြားအမြင်နဲ့ပြည်သူလက်ခံနိုင်အောင်တတ်နိုင်ဆုံးဖြည့်ရှင်းမှုကြိုးစားရပါလို့တော့အကြံပြုချင်တယ်နော်ကျေးဇူးတော်ပါအများကြီးလေအများကြီးမျိုးအများကြီးပြောရင်လေဟိုဟိုပါလေမဟုတ်ဘူးမဟုတ်ဘူး